နာကြောင်းပြီးသွားပါပြီကွာအိမ်မင်းကကျွန်တော်နေနေတယ်လို့ပဲတည့်ရတာနဲ့မင်းနေတယ်လို့ပဲကျွန်တော်ဘွဲရပြီပြီဒါမဲ့ဇလန်းနေတယ်မှာကျွန်တော်ဖက်စီရမတသေးအော်စကန်ရမတသေးပါဘူးဟိုစကန်ရအောင်နာတယ်ဗောနော်ဟိုဘွဲရအောင်တော့ကြိုးစားမှာပါဘာဖြစ်အခုတော့ဘွဲဝတ်စုံလေးဝတ်နေရပြီလေဟုတ်တယ်မလားဒါလည်းကုကုသူနဲ့ကုပဲမာရောတက္ကသိုလ်ပုံစံမျိုးလေးလည်းရရတယ်တက္ကသိုလ်ကျောင်းထဲမှာလည်းလာရရတာဖြစ်တဲ့အတွက်ကြောင့်မလို့ကိုကျောင်းတက်တော့အချိန်လို့တတိရတယ်ဗောနော်ဟိုကန်တင်းသွားတာရောဟိုစာသင်ခန်းလေးတွေထဲမှာရောဟိုအကုန်လုံးကကိုကျောင်းတက်ခဲ့တဲ့အချိန်လေးကိုပြန်ပြီးတော့တတိရစီရပေါ့အဲ့တော့ဘယ်လိုပြောခန်းစားချက်လေးကတမျိုးလေးပဲကျွန်တော်ကတော့စာဝဲပြီးတဲ့အဝေးတင်တက်တာဆိုတော့ကျောင်းဆိုတဲ့ခန်းစားချက်ကြီးကိုမသိဘူးဘာကားဒီမှာကြည့်ဦးတယ်နိုင်ငံသားကားဒီမှာကြည့်ဦးတယ်သူတို့ရေအော်သူတက္ကသိုလ်ရေလို့ပြောဦးပါလားပေါ့အဲအတွေ့အကြုံတော့မရှိဘူးဒါမဲ့အဲ့လိုပဲသူများရိုက်ထားတဲ့ဗီဒီယိုတွေပဲ sharing လုပ်ပြီးတော့ပဲဒီလိုမျိုးပြန်သေးဦးဆောင်တာပါဟုတ်တီရှူတွေမှာမတော်တော်ကြာပြီသူရေကျွန်တော်တွေ့တာမနေ့ကစတွေ့တာဇလန်းကတငယ်ချင်းအရင်ခောက်ခောက်လေအရင်ခောက်ခောက်ဦးမှာနည်းနည်းဟာတာလေးတွေပါတဲ့ပုံစံမျိုးဆိုတော့အဲ့နဲမင်းရရင်နဲ့ရင်းနှီးသွားတာဟုတ်မူဒီအောင်လုံးဒရိုက်တာကလည်းပြောတယ်အရင်ရင်းနှီးရဲ့တငယ်ချင်းတွေပေါ့နော်ဟိုဘွဲတော်မှာယူရမယ်ပေါ့ဟိုငငယ်အိုငငယ်တော့ဟုတ်ပါဘူးတောင်း3နှစ်လောက်တက်လာပြီးတော့ចောင်းပိခါနီအချိန်လောက်ဆိုတော့အရင်ရင်းနှီးရမယ်ဆိုတော့ယူရချက်ချင်းမှုတွေထည့်ပြီးတော့အဲ့လိုမျိုးပေါ်လာရတယ်ရင်းနှီးသွားတာဟုတ်နုပညာကတော့နုပညာကတော့တော်ပါတယ်နော်လူကတော့နေရာယူတယ်နေရာယူတယ်ဆိုတာကင်မရာတည်လိုက်ဆိုငါဒီဘက်မှာနေမယ်ဘာလို့ဒီဘယ်ဘက်ပဲသူလူနေလဲမသိဘူးသူဒီဘက်မှာနေဘာရေးရေးဒရိုက်တာကျွန်တော်ဒီနားချတာလဲမဟုတ်ဘူးသူဒီနားမှာနေမယ်နောက်ကြတော့မှဩသူကဒီဘက်ရိုက်ရင်ပူလာတယ်ဆိုတော့ဩအင်မော်လေးဆိုကိုကဘယ်ဟက်ရိုက်ရိုက်လာလေစတာပါစတာပါသူကပြောပါကိုလည်းပြောရတော့ပါမနော်တော်ပါတယ်သူကအမ်တော်ရတယ်ပေါ့ဟမ်တော်ရလို့ပြောရမှာပေါ့အမ်တော်တော်လေးလုံနိုင်တယ်ပေါ့တခုပဲတခုဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ညီမကသူ့ကိုအဲ့လိုမျိုးဖုန်းအခုကဖုန်းတွေ့ရိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဖုန်းတွေကသူ့အိတ်တွေကနေနိုင်လိုက်ပြီးထွက်လာတာမျိုးတွေအခန်းနေပါတယ်ပေါ့နော်အညီမနိုင်လိုက်တယ်ဖုန်းမထွက်လာမိတ်ကဘူးထွက်လာဟာအဲ့ဒါတော့မပြောဟုတ်လေဒါကွာချွေးပြန်တယ်လေချွေးပြန်တော့ကျွန်တော်ကထည့်အွန်ဆင်းမှာပဲစောင်းတာပါမိတ်ကဘူးပါ channel ချိန်မစောင်းပါလဲပေါ့ပြီသူ့လေဟဲ့ဖုန်းထုတ်ပေးဆိုထုတ်ပေးလိုက်မိတ်ကဘူးတားပြီနှကောက်နော်နှကောက်တော့ကောက်ဖြစ်တယ်သူကကျွန်တော်ကတော့ပြောရလေကျွန်တော်မိတ်ကလည်းမလို့တနခါလူပြီးတော့ချွေးပြန်လို့ရှိရင် two way အပေါ်ကနေအုပ်တာဆိုတော့ချွေးပြန်ပါဆိုလို့အမြဲဆောင်တာဟာလားအဲကျွန်တော်ဟိုဒီဘဲဘက်ညာဘက်အိမ်မှာဖုံးဘဲဘက်အိမ်မှာ two way ဆိုတော့အဲတခါရိုက်နေနေမှားထည့်မိလဲသူတောင်းရဲ့ကျွန်တော်မှားမှားထုတ်ပေးတာအဲ့ဒါကကျွန်တော်ဖောက်နေကောင်းပါလေသူအလုပ်လဲလေးစားရတယ်ဝက်စားပြင်ဆင်မှုပိုင်းလဲကောင်းနေဟောအလုပ်နဲ့ပတ်သက်ရင်တော့အားလုံးကောင်းပါလေဟုတ်ဘာနဲ့ပတ်သက်ရင်မကောင်းတာကျွန်တော်လည်းကောင်းနေလို့ပြောမှုသူလည်းအလိုပါပဲပြင်ဆင်မှုကကောင်းပါလေတရုတ်ဆောင်လာလဲသူကကိုထက်လဲဝိုင်းရင်ဆိုတော့အမ်ဘယ်လိုပြောရမလဲသူ့အတွက်ကဟိုအခက်ခဲလဲမရှိတလို့မျိုးသူကဘာဘာဆိုပြီးတင်လဲတင်ပြသွားပြရဲ့ပေါ့ကိုအဲ့လိုကောင်းပါလေဟုတ်ဘာမှမရှိဘူးကိုဒီကတူတော့လေနှစ်ရက်သေးဆိုတော့နှစ်ရက်သေးပေါ့တော့ဆိုတော့မကြိုက်တာရဲ့လို့တော့မထွက်လာသေးဘူးဟုတ်အခုကခင်ဗျာနှစ်ရက်ပဲရှိသေးတယ်ပြီးတော့အလုပ်လုပ်တာကလည်းအကုန်လုံးကလည်းစီစနစ်လဲကြာတယ်အကုန်လုံးအချိန်လေးစားတယ်အလုပ်ကိုတီချာလုပ်တဲ့လူတွေနဲ့ပဲအလုပ်လုပ်ရတဲ့ခါကျတော့အခက်ခဲမျိုးတော့မရှိပါဘူးဟုတ်အကုန်လုံးပြည့်စုံမှုကကောင်းပါတယ်ကျွန်တော်တို့ကတော့အဲ့လိုမျိုးတည်င်းနေမှာတွေ့ဘူးတယ်ပေါ့ကောင်မလေးကဟိုကင်မသာပြောရပေါ့ယုတ်ကကိုရီးယားယုတ်နေပေါ့အဲ့တမှာအဲ့လိုမျိုးအဲ့လိုမျိုးတတိထားမယ်ဟုတ်အပိတ်တကြီးကိုကျွန်တော်တို့နှစ်ယောက်အခုရိုက်ထားတဲ့ဒီ Vivo ဇလန်းတို့လေးလာလို့ရှင်အားပေးကြပါကျွန်တော်တို့နှစ်ယောက်အစ်စ်တွေဖြစ်တဲ့အတွက်ကြောင့်မလို့အမားရင်းနေပိုင်ပါမယ်အကြိုင်နဲ့ခွင့်လွတ်ပါအကောင်းဆုံးတော့ကြိုးစားရပါတယ်ဟုတ်ဟုတ်ညီမတို့နှစ်ယောက်အပြင်ပေါ့နော်အကုန်လုံးပဲအတူတူလို့အကုန်လုံးကြိုးစားထားကြတယ်ညီမတို့နှစ်ယောက်အမားတွေပိုင်ခဲ့ရင်ပေါ့ခုနကသူပြောသလိုမျိုးပဲကြိုးစားပြီးတော့ပြုတ်ဆောင်ထားတယ်အဲ့ထဲကနေမှလိုအပ်ချက်တွေရှိခဲ့လို့ရှင်ပြင်ဆင်ပြီးတော့ကြည့်ရှုပေးပါလို့ဒီဗီဒီယိုလေးထွက်လာရင်အားပေးကြပါအောင်ပြောချင်ပါတယ်ရှင်